Hi အားလုံးပဲအခုကျွန်တော်ဒီညမှာတူတူ reaction လောက်မှာတော့ကျော်ဆိုးဦးရဲ့ video ဖြစ်ပါတယ်เนาะကျော်ဆိုးကတော့ဒီစကြောရဲ့ကနေပြန်လာပြီပေါ့เนาะဘယ်လောက်အထူးတောင်းခံလိုက်ရလဲတော့မသိဘူးအခုမှပဲသူ video ပြန်ပြီးတော့တင်နိုင်တယ်ပေါ့เนาะအဲ့တော့ကျော်ဆိုးဦးရဲ့ဘောမပူတူရဲ့ဘာတွေပြောထားလဲဘယ်လိုကြီးကွဲနေကြလဲဆိုတဲ့ဟာကိုကျွန်တော်တော်ပြန် reaction လောက်မှာဖြစ်ပါတယ်เนาะအဲ့တော့ကျော်ဆိုးဦးရဲ့ဒီ NUG က NUG အတွက်ပေါ့เนาะအမေရိကန်ကဒေါ်လာ120တန်းပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောမပူတူကဘယ်လိုမျိုးကြီးကွဲနေလဲဆိုတာကိုကျွန်တော်တော်ပြန် reaction လုပ်ကြည့်လိုက်အောင်เนาะအဲ့ဒါဖြစ်ပါတယ်ဒုရတင်းတဲ့ပုံစံပြီးတင်ပြပေးချင်ပါတယ်ဒါကတော့ April 29ရက်နေ့စပြီးတော့ဒီတက္ကသိုလ်ဝန်ထမ်းဆောင်မှုဘွဲတွေဒုရအချိန်ပြန်လဲကျင်းပပြီးမယ်အချိန်ဒီပါလက်ရှိဒီ2024ခုနှစ်ကာလဆောင်မှုဘွဲကတော့ပြီးခဲ့ပြီပေါ့ဗျရှေးလာမှာပြီးခဲ့ပြီအဲ့ဒီကာလမှာကျွန်တော်တို့သောနေရာတွေမှာတိုက်ပွဲတွေကြောင်းလူမျိုးကြီးကဖြေဆို့ခွင့်မရတဲ့ចောင်းသားចောင်းသူတွေပေါ့လေចောင်းသားចောင်းသူတွေအားလုံးကိုနိုင်ငံတော်ကနေပြီးတော့ဒုရအချိန်ပြန်ပြီးတော့ကျွန်တော်တို့ဒါတက္ကသိုလ်ဝန်ထမ်းဝင်ခွင့်မှာဆောင်မှုဘွဲတွေပြန်လဲဖြေဆို့ခွင့်ပြည့်မှာပြည့်ပါတယ်ဒါကတော့ကျွန်တော်တို့ကောင်းတဲ့ကိစ္စလည်းဖြစ်ပါတယ်အဲ့ဒီဒီဆောင်မှုဘွဲရဲ့ဒီဆောင်မှုဘွဲစပြီးတော့ဒီဖြည့်ဆို့လို့ရမယ့်ချက်က April 29ရက်နေ့ပြီးတော့ဒီ May 6ရက်နေ့မှာဖြည့်ဆို့လို့ရမှာဖြစ်ပါတယ် April 29ရက်နေ့ပြီးတော့ကျွန်တော် May 6ရက်နေ့မှာဖြည့်ဆို့လို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီတိုင်းနိုင်ငံတွေဒီမှာဒေသ18ခုမှာကျွန်တော်တို့အားလုံးပေါ့လေအထက်တန်းကျောင်း28ကျောင်းမှာ28ကျောင်းမှာကျွန်တော်တို့ဖြည့်ဆို့ခွင့်ရမှာဖြစ်ပါတယ်ဒီလက်ရှိဒီချန်ပီယံမြောက်ပိုင်းမှာဆိုတိုက်ပွဲတွေဖြစ်တယ်ပြီးခဲ့တဲ့ကာလတိုက်ပွဲတွေဖြစ်ခဲ့တယ်ချန်မြောက်ဒေသမှာပေါ့ဗျချန်မြောက်ဒေသမှာတိုက်ပွဲတွေဖြစ်ခဲ့တဲ့အတွက်ဒီတက္ကသိုလ်ဝန်ထမ်းဆောင်မွေးဖြည့်ဆို့မယ်ဒီចောင်းသားចောင်းသူတွေဖြည့်ဆို့လို့မရဘူးအဲ့အဲ့ဒီရဲ့အခြေအနေတွေအတွက်ကျွန်တော်တို့ဒီ live show မြို့မှာဒါစာစည်ဌာနဖွင့်ပြီးတော့ live show မြို့မှာကျွန်တော်တို့ဒီပြန်ပြီးတော့ဒီဆောင်မှုဖြည့်ဆို့ခွင့်ကိုခုပြထားတာတွေ့ရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ Champion တောင်ပိုင်းအဲ့တော့ Champion တောင်ပိုင်းမှာဆိုရင်လည်းပဲဒါကျွန်တော်တို့ဒီဟိုပုံအပါဝင်စီဆိုင်ပေါ့အဲ့ဒီ area တွေမှာကျွန်တော်တိုက်ပွဲတွေဖြစ်တယ်။တိုက်ပွဲတွေဖြစ်တဲ့အတွက်ဒေသခံတွေလုံးဝဒီတောင်သူចောင်းသားတွေပေါ့ဗျာចောင်းသားတွေကျွန်တော်တို့ဆောင်မှုပွဲဖြည့်ဆို့ခွင့်တွေဆုံးရှုံးခဲ့ရပါတယ်။အဲ့ဒီအခြေအနေပတ်သက်ပြီးကျွန်တော်ဒီတောင်ကြီးမှာဖြည့်ဆို့ခွင့်တွေပြုထားပါတယ်။ဒါတော့ကျွန်တော်တို့ကောင်းမွန်တဲ့ကိစ္စဖြစ်ပါတယ်။ဒီနေရာမှာဒီစာစစ်ဒီစာစစ်ဌာနဖွင့်တဲ့နေရာလေးကျွန်တော်တို့ဆက်ပြီးတင်ပြပေးမှာဖြစ်ပါတယ်။တော့ပရမသုံးဒီဆောင်မွေးပွဲဖြည့်ဆို့ရမယ်စပြီးတော့ဖြည့်ဆို့မယ်ဒုတိယရင်ပြည်လဲဖြည့်ဆို့ခွင့်ပြုတဲ့ရက်က29ရက်လေးလပိုင်းအဲ့တော့29ရက်လေးလပိုင်းမှာမြန်မာစာဖြည့်မယ်30ရက်မှာအင်္ဂလိပ်စာဖြည့်မယ်2ရက်နေမှာ2ရက်5လမှာသင်္ချာဖြည့်မယ်3ရက်5လမှာဓာတုဒီဘက်ကကျွန်တော်တို့ပထဝီဖြည့်မယ်ပြီးရင်ကျွန်တော်4ရက်5လမှာယူဘဗီတာနဲ့တမိုင်းဖြည့်မယ်6ရက်5လမှာကျွန်တော်ဇီဝဗီတာနဲ့ဘောဂဗီတာဖြည့်မှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ဆောင်မွေးပွဲရဲ့ list မှာ29ရက်နေရာလေးစဖြည့်မယ်အားလုံးကျွန်တော်တို့ဒီ6ရက်နေ့မှာ6ရက်နေ့9လပိုင်းမှာအဲ9လပိုင်း6ရက်နေ့မှာပြည်ဆုံးမှာဖြစ်ပါတယ်။အဲတော့စာစစ်ဌာနအထိတရှိတဲ့နေရာကကချင်ပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်စကိုင်းတိုင်းတနင်္သာရီတိုင်းနေပြီးတော့ဘကူတိုင်းဒေသကြီးအရှေ့၊ဘကူတိုင်းဒေသကြီးအနောက်၊ဘကူတိုင်းဒေသကြီးမကွေးပေါ့ဗျာ။အပြင်ကျွန်တော်မန္တလေးတိုင်း၊မွန်ပြည်နယ်၊ရခိုင်ပြည်နယ်မှာဆိုကျွန်တော်စစ်တွေအထက်ကတနစ်305၊ပြီးရန်ကုန်တိုင်းအဲတော့ရန်ကုန်တိုင်းမှာလည်းဖြည့်ခွင့်ပေးထားပါတယ်။ပြီးရင်ကျွန်တော်ရှမ်းတောင်၊ရှမ်းမြောင်၊ရှမ်းရှိ၊အီရာဝတီတိုင်းစတဲ့နေရာတွေမှာကျွန်တော်ဖြည့်ဆုံးခွင့်ရမှာဖြစ်ပါတယ်။ဒီနေ့မှာကျွန်တော်တို့ဒီចောင်းသားဆောင်မွေးဖြည့်ဆို့မဲ့ညီငယ်ညီမငယ်တွေနဲ့ပြီးရင်ဒီចောင်းသားမိဘတွေကိုအထူးပြုပြီးတော့ကျွန်တော်တင်ပြလိုတာကဒီဆောင်မွေးဖြည့်ဆို့မဲ့ဒီចောင်းသားចောင်းသူတွေအတွက်လုံခြုံရေးကဒီပြီးခဲ့တဲ့ကာလကလုံခြုံရေးဖြည့်ဆို့ခွင့်မရလိုက်တဲ့ចောင်းသားចောင်းသူတွေအတွက်ဒီဆောင်မွေးဝင်ရောက်ဖြည့်ဆို့မဲ့ဆိုရင်ကျွန်တော်တို့12ရက်4လလက်ရှိကကျွန်တော်တို့တည့်ရပါ4လပိုင်းတည့်ရနေပါအဲ့တော့12ရက်နေ့နောက်ဆုံးထားပြီးတော့ဒေတာအလိုက်ပေါ့မိမိဒီဆောင်မွေးဖြည့်ဆို့လို့ရမယ်ဒေတာအလိုက်မှာတွားပြီးတော့အမြင့်ဆုံးတော့ပေးဖို့လိုပါတယ်စင်တော့တွင်ဖို့လိုပါတယ်ဒါမှသာလဲကျွန်တော်ဒီဒုရအချိန်ဆောင်မွေးဘက်ကိုဖြည့်ဆို့ခွင့်ရမှာဖြစ်ပါတယ်ဒါကကျွန်တော်ကောင်းမွန်တဲ့အနေထားပါပဲဒါနိုင်ငံတော်ကနေပြီးတော့ဒီလိုမျိုးပြန်ပြီးတော့ဒါပြန်လဲကုစားပေးတဲ့အတွက်ဒါကကျွန်တော်တို့ចောင်းသားမိဘတွေအနေနဲ့ရောចောင်းသားចောင်းသူတွေအနေနဲ့ကောဒါကတော်တော်လေးကိုဒါဝမ်းသာစရာကောင်းပါတယ်ဒါကြောင့်ကျွန်တော်တို့ပြီးခဲ့တဲ့ကာလကဒါမှတ်ပုံတင်ထားပြီးတော့ဗျာចောင်းသားဒီတက္ကသိုလ်ဝင်ဆောင်မွေးဘက်ဖြည့်ဆို့ဖို့မှတ်ပုံတင်ထားပြီးဖြစ်တော်လဲပဲလုံခြုံရေးဆောင်မွေးတက္ကသိုလ်ဝင်ဆောင်မွေးဘက်မဖြည့်ဆို့ခွင့်မရလိုက်တဲ့ចောင်းသားចောင်းသူတွေအတွက်ကဒါကမင်္ဂလာသတင်းပါပဲဒါကြောင့်ကျွန်တော်တို့ဆောင်မွေးပွဲရက်ကို April 29ရက်နေ့စမယ်ပြီးရင်ကျွန်တော်တို့9လပိုင်းပေါ့ဗျာ9လပိုင်း6ရက်နေ့မှာပြီးမယ်အဲ့တော့ဒီဆောင်မွေးပွဲကိုဖြည့်ဆို့ခွင့်ရဖို့အတွက်ចောင်းသားចောင်းသူတွေအနေနဲ့အဲ့မိမိတက်ဆိုင်ရာမြို့နယ်တွေရဲ့စာစစ်ဌာနကိုသွားပြီးတော့ကျွန်တော်အမြင့်ဆုံးသွားပေးသွင်းဖို့လိုပါတယ်အမြင့်ဆုံးနောက်ဆုံးပေးသွင်းရမယ့်ရက်က12ရက်4လပိုင်း2024ခုနှစ်ဖြစ်ပါတယ်အဲ့တော့ဒီကနေ့က10ရက်နေ့ပါအဲ့တော့နောက်ထပ်ဒီ17ရက်ကျန်ပါသေးတယ်အဲ့တော့ကျွန်တော်သွားပြီးစင်းတွင်ကြဖို့တိုက်တွန်းလိုပါတယ်နောက်ထပ်သတင်းပို့ဆက်ပြီးတင်ပြပေးโอเคအဲ့ဒါဆိုတော့စကားစကြားတဲ့အချိန်မှာเนาะဒီပညာရေးနဲ့ပတ်သက်ပြီးတို့ကနာမည်လိုချင်တဲ့ခါကျတော့ပြန်လုပ်ပေးနေတာဗောနော်ဒီဆယ်ရက်မဖြေခဲ့တဲ့လူတွေဗောနော်အဲ့တော့ဒီဆယ်ရက်ပညာတို့ဒီဘွဲ့ဒီမြန်မာပြည်ပေးတဲ့ဘွဲ့ကတော့အသုံးဝင်ဘွဲ့ကတော့အားလုံးလက်သိပြီးသားဗောနော်ကျွန်တော်တို့လည်းတည်ပြီးသားပါเนาะအဲ့တော့ဒီအချိန်မှာဘာရေးကြည့်လဲဆိုတာဆုံးဖြတ်ချက်ချိုင်မှာမမှန်ကန်ကန်ပေါ့เนาะလုံနိုင်ချဖို့လိုပါတယ်เนาะအဲ့တော့သွားချင်းမသွားချင်းကတော့လာသွားတဲ့လူတွေနဲ့ပဲဆိုင်နေပေါ့เนาะလော်တော့စေကတော့နိုင်ငံကြီးကတော့မြင်တဲ့အတိုင်းပဲတစ်စက်မှကောင်းတာမရှိပေါ့เนาะဟုတ်ပြီကျွန်တော်ဆက်ပြီးတော့ကြည်လာအောင်เนาะပြောပြချင်ပါတယ်ဒါကတော့နိုင်ငံတော်နဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ကိုစောင့်ရှောက်ဖို့အတွက်လူငယ်တွေစစ်ပညာသင်ကြားနေပြီးတဲ့အချိန်တွေပါအဲ့တော့လက်ရှိ
ဒီအပိုင်းမှာဆိုရင်ကျွန်တော်လူငယ်တွေစပြီးတော့တို့ရဲ့ဒီစစ်ပညာသင်ဖို့အတွက်တက်ဆိုင်ရနေပြည်အလိုက်ပေါ့လေဒါတွားပြီးတော့ကျွန်တော်တို့ဝင်ရောက်နေကြပြီဖြစ်ပါတယ်ဒါကကျွန်တော်တော်တော်လေးကိုကဲနော်ဒီမှာစိတ်မကောင်းစရာနော်ဒီတော်လိုင်းဖွဲ့တွေတော်တော်များများသတိပေးတယ်နော်ဆုံးမချက်မြန်ချပါဆုံးမချက်မြန်ချပါဆိုတာဒီလိုမျိုးဒီထဲကိုပေါ့ရောက်သွားမှဆိုလို့ပေါ့နော်ဒါတွေအားလုံးကလေဟိုကိုတဘောနဲ့ကိုဝင်တဲ့လူတွေဆိုတာရာခိုင်နှုန်းတော်တော်များများမဟုတ်တော့ဘူးနော်ကိုတဘောနဲ့ကိုဝင်တယ်ဆိုတာတော်တော်ရှားပါလိမ့်မယ်နော်အဲ့တော့ပေါ်တာဆွဲပြီးသွားတဲ့လူတွေအခုလိုမျိုးပေါ့နော်လက်မှတ်ထိုးပြီးမှသွားတဲ့လူတွေရှိလိမ့်မယ်ပေါ့နော်အဲ့တော့ကြံသေးတဲ့ကြံတဲ့လူတွေလည်းပေါ့နော်မြန်မြန်လေးဆုံးမချက်ချနိုင်ပါစေပေါ့နော်ဆုတောင်းပေးပါတယ်ဆက်ပြီးတော့ကြည့်လာအောင်နော်ဝမ်းသာစရာကောင်းပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ဒီစစ်မှုထမ်းခွင့်ရတာကလည်းပြည်သူစစ်မှုထမ်းမှုတွေရဲ့ခွင့်ပြုချက်နဲ့အညီဒါကြီးကျွန်တော်တို့ဒီစစ်ပညာတွေသင်ကြားခွင့်ရတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးဒါကျွန်တော်တို့ဒီအနေနဲ့ရက်ကနေပြီးတော့ဝင်ရောက်လာတဲ့သူတက်ဆိုင်တဲ့ဒီစစ်ကျောင်းတွေပေါ့ဒီတပ်မတော်ရဲ့ကျောင်းတွေရောက်ပါဗျာတပ်မတော်ရဲ့ဒီတရင်တပ်ဌာနတွေရောက်တော့ပေါ့အဲ့တော့အဲ့ရောက်တဲ့အခါမှာကျွန်တော်တို့အဲ့မှာရှိတဲ့မျိုးမိမျိုးပါတွေကကျွန်တော်တို့ဒီပန်းကုန်းတွေဆုပ်ပြီးတော့ကျိုးစူတာတွေပြည်နိုင်ငံဝန်ထမ်းတွေကပန်းကုန်းတွေဆုပ်ပြီးကျိုးစူတာတွေပြီးကျွန်တော်တို့အဲ့ဒီဒေသမှာရှိတဲ့တပ်မတော်ရဲ့တပ်မတော်နေပြည်တော်တက်အကြီးကြီးတွေပေါ့ဗျာနေပြည်တော်တက်အကြီးကြီးတွေတပ်မတော်တွေကဒါကျိုးစူတာတွေတပ်မတော်မိသားစုဝင်တွေကကျိုးစူတာတွေလုပ်ခဲ့ပါတယ်ဒါကကျွန်တော်တို့တော်တော်လေးကိုဝမ်းသာစရာကောင်းတယ်အဲ့တော့ကျွန်တော်ဒီမြေငွေကိုတွေ့ရရင်ကျွန်တော်တော်တော်လေးကိုဒါတော်တော်လေးကိုကျွန်တော်တို့စိတ်ချမ်းသာစရာကောင်းတယ်ဒီမြေငွေနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်မချမ်းသာတဲ့အဖွဲ့ကတက်တက်ရှိပါတယ်ဒါကကျွန်တော် NUG အပါအဝင်ဓာတ်နက်ကင်စစ်သွေးကြောအဖွဲ့တွေဖြစ်ပါတယ်အော်ဒီသူတို့ဘွဲတွေကတော့ဒီမြင်ကွင်းတွေကိုကြည့်ပြီးတော့သူတို့ကတော်တော်လေးကိုစိုးရိမ်နေတာဖြစ်ပါတယ်အဲ့တော့ဒါတော့ကျွန်တော်တို့ဒါကျွန်တော်တို့ဒီတိုင်းပြည်ကိုချစ်တဲ့သူတွေအတွက်ကြည့်ရဆိုရင်ဒီမြင်ကွင်းကတော်တော်လေးကိုကျွန်တော်တို့ဒါနှစ်လိုပဲကောင်းတယ်မြင်ကွင်းမှာတစ်ဖက်ကဒီတိုင်းပြည်ပြတ်မဲ့တိုင်းပြည်ဖြတ်စည်းနေတဲ့သူတွေရဲ့အမြင်ဆိုရင်တော့ဒီမြင်ကွင်းကတော်တော်လေးကိုဒါသူတို့အတွက်တော်တော်လေးကိုဆိုးဆိုးရွားရွားမြင်ရတဲ့မြင်ကွင်းတွေဖြစ်ပါတယ်အဲ့တော့ဘယ်သူမှတော့ဆိုးဆိုးရွားမမြင်ပါဘူးနော်သူတို့အတွက်ပဲစိတ်မကောင်းတာပါနော်ဒါတွေကတကယ်ဆိုရင်တစ္ဆကံတွေဖြစ်မဲ့လူတွေဆိုတော့လေနော်တော်လိုင်းမှာလူရင်အားရှိပြီးသားနော်ကျွန်တော်တို့တက်မတော်ဆိုတာကတက်မတော်ဖြတ်လို့တိုင်းပြည်ပြတ်ခဲ့တာမရှိပါဘူးဗျာအဲ့တော့နိုင်ငံသမားတွေဖြတ်လို့တာတိုင်းကဲဗျာပြောတယ်နော်ပြောင်းရင်းနော်ဒီနှစ်ပေါင်း80ကျော်အုပ်ဆုပ်ပြီးတော့ဘလောက်ထိအရှိတောင်အရှာမှာဘလောက်ထိအဆင့်ရောက်သွားပြီလဲဟိုဟိုအီတီယူဝီသားတော်ကမြန်မာပြည်ထက်တာသွားပြီနော်တိုင်းပြည်ပြတ်ခဲ့တာဖြစ်ပါတယ်နိုင်ငံသမားတွေပြတ်လို့တိုင်းပြည်ပြတ်ခဲ့တာပဲရှိတယ်နိုင်ငံသမားတွေဖြတ်စည်းသွားတယ်ပြတ်စည်းသွားတယ်နိုင်ငံသမားတွေဖြတ်စည်းလို့ပြတ်စည်းသွားတယ်တိုင်းပြည်ကိုတပ်မတော်ကခေဆက်ဆက်တပ်မတော်ခေါင်းဆောင်တွေကပြန်လဲထူထောင်ရေးလုပ်ခဲ့ရတယ်ပြန်လဲတိဆောက်ရေးလုပ်ခဲ့ရတယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့ကာလတွေမှာဆိုလည်းပဲကျွန်တော်လွတ်လပ်ရေးအကျိုးဒီဘက်လွတ်လပ်ရေးကြာပြီးတဲ့နောက်ပိုင်းပေါ့ဗျာအဲ့ဒီနောက်ပိုင်းမှာဆိုလည်းပဲကျွန်တော်တို့ဒီနိုင်ငံသမားတွေအကြောင်းပဲနိုင်ငံသမားတွေအကြောင်းပဲတိုင်းပြည်ကကျွန်တော်တို့ဒါတော်တော်လေးကိုရောင်းဆုံးသဘုံလေးဖြစ်ခဲ့ရတယ်အမျိုးမျိုးပါပဲအဲ့တော့ပြီးွားနော်ပြောင်းကြီးကိုသူကဘောမနော်အခုမမှတ်သေးဘူးနော်အခုကတော့သူကနည်းနည်းတော့ဘောတော့တေချာမှမှာနော်ဘာလို့ဆိုတော့စစ်ကြောရင်တခါရောက်ပြီးသွားပြီဆိုတော့သူစကားမလို့မရဘူးเนาะအဲ့တော့လွန်ခဲ့တဲ့တုံးတွေကဆန်စင်းနဲ့အခုဆန်စင်းနဲ့ပဲချိန်ကြည့်လိုက်ပါအောင်เนาะပါကျွန်တော်အနီးဆက်ဆုံးဗျာအနီးဆက်ဆုံး1988ကာလမှာဆိုရင်လည်းပဲဒါနိုင်ငံသမားတွေရဲ့နိုင်ငံသမားတွေကြောင့်ပဲကျွန်တော်လူငယ်တွေတော်တွေရောက်ခဲ့ရတယ်အဲ့မှာကျွန်တော် APSD ရဲ့ပေါ်လာတော့ဗျာနောက်ဆုံးတော့ဒီပါကြောင်မှာအပြန်လာတက်ဖြတ်မှုတွေဖြစ်ပြီးတော့ဒါသူစက်သိမ်းရတဲ့ဘဝတွေမနေဘူးပါပဲဒါတော့အဲ့အချိန်တုန်းကလည်းတက်ဘရောကအဲ့ဒီဒီတော်တွေကိုရောက်သွားတဲ့အကြောင်းသားအကြောင်းကိုပြန်ပြီးတော့ကျွန်တော်တို့ခေါ်ခဲ့တဲ့အနေအထားတွေရှိပါတယ်လက်ရှိအနေအထားတိုင်းပါပဲပြန်လဲခေါ်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကိုဖျက်ဆီးတာကနိုင်ငံသမားတွေပဲဖျက်ဆီးခဲ့တာပါဗျာ။ကဲနော်စပေါ်စုံမှနေတာပဲနော်အပပုံမော။အဲ့တော့ဒါတော့ကြော်ဆိုးရဲ့ဗီဒီယိုဖြစ်ပါနော်။အခုတော့ပြန်လာတယ်ပေါ့နော်စစ်ကြောရေးမှာအထူးထောင်းခံရလို့လားမသိဘူးပေါ့နော်။နည်းနည်းမှမျက်နှာတွေပါနေပြည့်သွားအောင်ပေါ့နော်။ရက်ဆောင်လိုက်တာထင်ပါတယ်နော်။အခုမှပဲသူပြန်တက်လာတယ်ပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်။ဒီမစီမဆိုင်ပေါ့နော်အမေရိကန်က NUG ကိုဒေါ်လာ122သန်းကူညီလာတယ်ပတ်သက်ပြီးတော့ဘောမပူတူကဘယ်လိုမျိုးဝမ်းနဲ့ကြည်ကွေးစွာလောင်ကျွမ်းနေလဲဆိုတာတစ်ချက်လောက်သွားပြီးတော့နားထောင်ကြည့်အောင်နော်။မင်္ဂလာပါမျိုးတို့ရေမုတ်စီကြောတော့ပဲနေမှမတည်သေးဘူးမခမ်းနာနဲ့တဲ့ပါမလားဆိုပြီးခွန်ဆောင်ခုတ်တန်နေတော့တော်တော်များများကြာနေရတယ်ဒီအမေရိကန် MBA ဥပဒေမှာပါရဘာမှအပ်ပေါ့နော်ဘာမှအပ်ဆိုလို့ရှိရင်ဘာမှအပ်စတွေကကျွန်တော်ဒီ2022တည်းကကျွန်တော်တို့ဘာမှအပ်နဲ့ပတ်သက်ပြီးတော့အများကြီးပြောခဲ့လို့ပါတယ်ကျွန်မအမျိုးလေးသိပါလိမ့်မယ်ဆိုတော့မိနစ်တော့ကလည်းပဲတို့တွေကဟာဒီအမေရိကန်ဘာမှအပ်ဥပဒေရတို့ NUG ဆိုရရင်လည်းတို့ PDF တွေကို136တန်းထောက်ပံ့တော့မယ်ဆိုပြီးအာမဆားရဝါကမန်နေပြောခဲ့တာမဆားရဝါကမန်နေပြောခဲ့ပြီးစိန်လင်ခွေးမြော်ဘဝနဲ့တို့တစ်နှစ်တာကုံဆုံးခဲ့ပြီးအခုလည်းပဲလာပြန်ပြီဒီဘာမှအပ်ကတို့ကို120တန်းပေးမယ်ပေါ့အာလူဘိန်းနေထင်တာကရောအမေရိကန်ရော120တန်းဆိုပြီး NUG လည်းတက်ထည့်ပြီးတော့မယ်ပုံစံမျိုးနဲ့အဲလူဘိန်းဆိုတော့လည်းလူဘိန်းတွေ့ပဲတွေ့တာပေါ့လေနော်တကယ်တမ်းဆိုတော့ဒီအများသောအဖြစ်ထောက်ပံ့မှုဆိုတာက UN ကမ္ဘာ့ကုလသမဂ္ဂကနေလာတာနောက်ဆုံးဘလို့ပြည်ပထောက်ပံ့မှုပဲလာလာလို့ဒါမသိရင်သူပဲတက်သူပဲအကုန်သိနော်ဆရာမကြီးနော်ဒီစာနာမှုအကူအညီပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ NASA ကအစိုးရလောက်က
ละอ่าละเอามาสิแต่จัดเจนนี่ภพเนี่ยปูป้องส่งอยู่ไปเปียได้เลยเว้ยสอที่เอ่อซีเอ็มโฮเนี่ยปะเนาะซีเล่นเนี่ยไม่เข้าได้อกุญีไปได้สุดากะเลยอะไรอย่างเงี้ยไปได้แท้มากะกระเชิงกระยากระยิงเชิงไอ้มาสิเนี่ยอีโอเนี่ยดีกว่าทาไปเปียดาตอนอนุจิโยเอซอยู่ไปไล่ดาไม่เข้าสอบางทีจอกะเป็นนี่แม้ไม่ดีเป็นนะคันน่ะอ่ะเช่นจะคว้าซ้อมเลยโคไปแล้วอ่ะผิดไม่จ๋าแล้วบ่เลยสออ่ะจม้าอะหมายไม่เปล่าหรอกตัวรู้เช่นเ
ဒီအမေရိကန်123ပြည်နဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်ပေါင်းထူထားတဲ့ဟာဗောနော်အဲ့တော့ဒါဒီဗီဒီယိုဖိုင်တော့ကျွန်တော်ဒီတိုင်းလေးပဲဖွင့်ပြလိုက်ပါတော့ဗောနော်လူကြီးနဲ့ပတ်သက်တဲ့လူကြီးဩဇာခံတဲ့အရောက်နေရာဘန်ကောက်ရောက်သွားတယ်။အရင်တစ်ခေါက်ကလည်းဟို US ကနေထောက်ပံ့ကြီးရတယ်။ဘာလို့လဲ?သူတို့လူတော်တမိုင်းတနေငါကိုရွှေ့သွားတယ်။အခုဒုတိယကြိမ်ကိုယ်တွေစောင့်ကြည့်တယ်။ဒုတိယကြိမ်ပတ်ဆက်ရတယ်။သူတို့နဲ့ပတ်သက်တဲ့ဆွေတော်မျိုးတော်စောင့်တဲ့တိတ်ကဘန်ကောက်ကိုငေါ့ငေါ့လေးနဲ့ရောက်သွားရောက်နေတယ်။ဟိုတယ်မှာဟိုတက္ကရာတို့ကိုကိုလည်းရတော့အများကြီးကိုလည်းเนาะအများကြီးသူတို့ ਨੇ ပတ်သက်စိန်လာလာမှသူတို့ဩဇာမခံတဲ့လူတွေတော်တော်များများကြီးဟိုတယ်မှာကျန်ခဲ့ဟိုတယ်90ရာခိုင်နှုန်းလောက်ဘန်ကောက်ကိုတက်သွားတယ်ဆိုတော့မားရင်းကိုပြန်ပြီးတုံးတက်တာမင်းတို့ပြောတာနိုင်ပြီဆိုစစ်ခွေအမြစ်ပြုံး2023အကုန်စစ်ခွေအမြစ်ပြုံးဆိုအခုကမင်းတို့ကစစ်ခွေအမြစ်ပြုံးလေးတန်းပြတ်ပြီးတအောင်လိုက်တမားလိုက်ဆွေလိုက်မျိုးလိုက် US ကိုဆွေးတာပါတော့ဘယ်ပြီးတော့ဖြစ်မန်တိတ်ဖြစ်တော့တရားအယိုးတိတ်ဖြစ်အရင်ကပတ်စံထုတ်ပေးတယ်မျိုးတော့တော့အမကြီးရွှေ့သွားတယ်အခုပတ်စံထုတ်ပေးတယ်ဆိုရင်အတန်ငါတို့မှပြီသူမလေးအတန်ပဲကြားလိုက်ရတယ်အောက်ကကောင်တယ်နော်အောက်ကကောင်ကြားလဲပြောမယ်လို့အတန်ပဲကြားလိုက်ရတယ်လူကြီးကတော့သူတို့ရွှေ့ပါဒီကခင်းချင်းကိုကြည့်လို့ရှိရင်သူတို့နဲ့ဆင်ရဆင်ရရွှေ့ပြီးတာနဲ့သူတို့လုံချုံပြီးတာနဲ့ဖြစ်ချင်ရာဖြစ်ကိုပါချစ်ဆိုတော့မှတယောက်နဲ့တယောက်လက်ချိန်နဲ့စောက်တဘောမှရှိငါတော့ကြဲပဲကြဲကြဲပြောတဲ့ပြင်နိုင်လည်းမတတ်နိုင်ကြဲပဲကြဲပဲငါလည်းမနားနိုင်ဘူးကြီးကကျွန်တော်နားလေလို့မေးတာ US ကပတ်စံတစ်ခါပေးလိုက်ရင်ကျွန်တော်ကအရောက်နေရတော့ရပြတ်သွားလိုက်ကျွန်တော်ပဲနေတော့မှာဆိုတိတ်အတိတ်ပဲနဲ့အလူခံနဲ့မတိတ်ပဲနဲ့လူခံစားတယ်ငါတို့ပဲစားမယ်ကျွန်တော်မစားနဲ့ငါတို့ပဲပြေးမယ်ကျွန်တော်မပြေးနဲ့ဆိုရင်အောက်တန်းစားရတယ်ကျွန်တော်ပါအဲ့လို US ကပတ်စံရတယ်ဆိုရင်အတန်လေးပဲစားတယ်ငါတို့အရောက်နေရကြီးဟိုမွှေ့အဲ့လောက်ကြီးအပြုံလေးကြီးရွှေ့ရလားဟမ်ချက်လေးနဲ့ရှိကြပါဦးကဲဒါလည်းပြောရမှာမော်လာပါဘူးနော်ချက်လေးနဲ့ရှိကြပါဦးဒီလိုခင်ဗျာလေမင်းတို့ရဲ့ဒီရလဲမင်းတို့ရဲ့ဒေါ်ပီရလဲအော်လိုက်ရတာနော်ဖြူဖြူမိုးလဲတင်ငယ်မရင်ပြန်မရင်ငယ်တရားမမနေနော်မရင်ငယ်ဟိုခါလဲဟိုဖြူကောင်တော်မှတတိယမရင်ငယ်လားစတုတ်ကမရင်ငယ်လားမသိကုန်းနေတယ်ဖြူဖြူကလည်းပောက်ပြရီအော်ပြောအာဟိုလူဆဲတီလူကိုဆဲညံ့ညံ့ညံ့လည်းမြတ်နှာခေါင်းကလည်းဟိုဟိုဂျပန်ခစ်ကဟိုဘုံခုချင်းကြတယ်အဲကြီးလိုက်တဲ့နှာခေါင်းနှာခေါင်းပောက်ရတယ်ကြီးရဲ့၆တိပေါ့နာလူနာလူခါတိအိတ်ရတယ်မှတ်တယ်အရက်အရက်တောက်ပြီးဖီးတက်ရင်ဝင်လို့ပြဟမ်ရတာဒီပြတဲ့ရင်ပြင်လို့လေပုံလွင့်လို့ပြင်လို့လေမြို့ကားရရရှိနေလားတော်လာရေးရသူ့တက်တယ်ဟမ်နားလေးလေဟိုဟိုရင်ရင်လေးယူလားရင်ရင်လေးခံလားမသိဘူးစင်ကုန်ပါနေခင်ရရတော့မှာဟမ်ကမ္ဘာရှိရင်ရင်လေးခင်ခံဆိုလားမသိဘူးတော့တော့ခင်ရတယ်ဘုရားစပါးကလည်းလည်းကြောက်ကြည့်လားတက်လားနင်တို့နေရာနေလို့နင်တို့စောက်လို့လို့ဘာလို့ငါနင်တို့မျက်လုံးစုံမိတ်ပြီးတော့မှာဘောပြေပြီးအောင်လုပ်တဲ့ချိန်မှာဆိုလို့ရှိရင်စောကြီးပြန်မရောက်လိုက်ဘောကဆက်လို့ပါဘာဟုတ်မလားသောက်ရှင်နေရှိတော့ဟိုလူကိုတက်ပြောဒီလူကိုတက်ပြောကိုလူကဘာဖြစ်ပြန်ဒီလူကဘာဖြစ်ပြန်တော်လည်းရေးဒီတစားရှိတော့နော်ဘာနေလို့မီးလာရှိရှိလေးပဲဟိုမှာပတ်သက်ရတာလဲဘန်ကောက်ကိုချွေလာတဲ့အရောက်နေရဘာကြောက်ရှိရောလာလဲကဲဖြိတ်ဒီရင်လေးတို့ဟိုဟိုဘာကောင်ဘယ်ရကောင်လို့နော်ဟိုစီချက်တော့နေရွာကြီးပေါ်လဲနော်ဒီကောင်မတို့ပြောပါဦးဟိုအပေါ်ကအလူငွေပေးတာနဲ့ဘာလာကိုတိတ်ဖို့ပတ်သက်အဲ့ပတ်သက်ငါတို့ရမယ်ချင်နေတာနင်တို့အရောက်နေရဘန်ကောက်ရှိရောလာလဲပါစင်တော့အဆိုင်တော့အဲ့ဒါကြောင့်ဟို US card ခါလေးအဒီရီယိုလေးခေါ်ပြီးဒီရီယိုလေးပေးတယ်ဒီရီယိုလေးရတယ်ဟိုဟိုမနက်စီးပွားဖြစ်တဲ့တိတ်ပွဲဖြစ်တဲ့ဒီရီယိုလေးရတယ်အမီလေးနဲ့နှိုင်းလို့ပတ်ဆက်ရတော့မယ်ဒီကံကပတ်ဆက်ရတော့မယ်ဒီကံကပတ်ဆက်ရတော့မယ်နော်အပြိုတိတ်ပွဲလေးနှစ်ပွဲလောက်ကတိတ်အောင်ပါနှစ်ပွဲဒီချိန်မှာနှစ်ပွဲသုံးပွဲလောက်တိတ်လို့ပရိတ်တ်အောင်ရင်ပတ်ဆက်ရမယ်ပရိတ်တ်အောင်ရင်ပတ်ဆက်ရမယ်ဟာကျေရကလေးငယ်ငယ်လေးချိုးထိုးချွေးပေါ့ချိုးရလေဟိုတော်လိုက်အတန်းပြပြီးတော့မှတိတ်ပွဲကိုဒီစနက်အနေနဲ့တိတ်နေတဲ့ကောင်တွေလည်းရှိသေးတယ်။ဟာကလေးတွေအရှိမပြတင်ကလေးတွေငယ်ငယ်တွေလည်းတိတ်တယ်။အ PDF ကလေးတွေကိုရှေ့ကိုပေးထွက်တွေးကြွတ်မကြွကြွအောင်ဆွတယ်။ရှေ့ကိုထွက်ခဲ့ပြီးတော့မှအဲ့ကလေးတွေတင်အားကလေးညိုက်ကြည့်အလောင်းပြပြီးတော့မှမတိုင်လုတ်ပြီးစားကြဘူး။အဲ့လိုကောင်တွေလည်းရှိတယ်။ဒါပဲငါတော့ကျေးဇူးတရားမှမပြောဘူး။ဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲနော်။စာဆုံးကြည့်ပေးသူရောက်စတဲ့အချိန်ကိုအထူးပဲကျေးဇူးတင်ပါတယ်။နောက်မှဗီဒီယိုတစ်ပုဒ်တစ်နည်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်။